ကွန်မှုမြို့နယ်နဲ့ကျောက်တရားမြို့နယ်အမှတ်တွေကတော့အင်းဝအချုပ်ဆိုင်ကအင်ကူမိန်ကလေးနှစ်ဦးလူခွင့်ရေချိုးဖောက်ခံရမှုပေါ်ရန်ကုန်တိုင်းစိုးရအနေနဲ့ဘလို့ပံ့ပိုးမှုတွေလှုပ်ဆောင်နေကြောင်းနဲ့နောင်ခါမှာဒီလိုကိစ္စရဲ့တွေထပ်မပေါ်ပါဘဲပြည်သူတွေလူခွင့်ရေချိုးဖောက်ခံရမှုတွေမရှိစေရေးဘလို့လှုပ်ဆောင်သွားမယ်ဆိုတာသိရှိလိုကြောင်းမေးခွန်းထုတ်ခဲ့ပါတယ်မြန်မာနိုင်
ောင်လူခွင့်ရေးဆိုတဲ့စကားလုံးနဲ့ဝေးကွာနေတယ်လို့ဆိုပါတယ်ကျွန်တော်နိုင်ငံမှာပြည်သူတွေဟာနှစ်ပေါင်းများစွာလူခွင့်ရချိုးဖောက်မှုတံခံခဲ့ရပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ပြည်သူတွေဟာငါတို့တွေလူခွင့်ရချိုးဖောက်ခံနေရပါလားဆိုတာကိုမသိရတော့အောင်ပဲလူခွင့်ရဆိုတဲ့စကားရက်နဲ့ဝေးကွာခဲ့ကြရပါတယ်။တကယ်တမ်းတော့လူခွင့်ရချိုးဖောက်ပြီးအမှုခွင့်မှာဆိုလဲရဲစခန်းတို့တရားရုံးတို့အမတန်ကြောက်ပါတယ်။ဘာဖြစ်လို့လဲဆိုရင်ငွေကြေးခက်ခဲအချိန်ပေးနိုင်မှုခက်ခဲတွေကြောင့်တရားစွဲတဲ့အလုပ်မျိုးမလုပ်ချင်ကြပါဘူး။ဒီလိုအနေအထားမျိုးတွေမှာဆိုလို့ရှိရင်တရားလူတွေကတရားမစွဲနိုင်တဲ့အခါမှာလူသားမစွန်စွာညှဉ်းပန်းနှိပ်စက်ကြတဲ့သူတွေဟာလေဥရရဲ့အဆုံးအမကိုမခံရဘဲနဲ့လွတ်မြောက်နေတဲ့အနေအထားမျိုးတွေရှိပါတယ်။နောက်အခါမှာယခုကဲ့သို့ကိစ္စရပ်တွေထပ်မံမပေါ်ပေါက်ပဲပြည်သူတွေလူခွင့်ရချိုးဖောက်ခံရမှုမရှိအောင်ရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့ညီတို့ကူညီကာကွယ်လှုပ်ဆောင်ပေးသွားမယ်ဆိုတာကိုလည်းသိရှိလိုပါကြောင်းဥက္ကဋ္ဌကြီးမှတစ်ဆင့်မေးမြန်းလိုပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်။ဥပဒေအရပြစ်မှုကျူးလွန်သူကိုအရေးယူရမှာဖြစ်ပေမဲ့အချိန်ဆွဲခဲ့တဲ့ခရံရဲမှုမြို့နယ်ရဲမှုနယ်ဒိန်းတွေကိုရဲလှုပ်ထုံးလုံနည်းတွေနဲ့အတူစစ်ဆေးနေပြီလို့ဆိုပါတယ်။မနက်ခင်းရဲတပ်ဖွဲ့ကရောဘာလို့အေးမြူလဲဆိုတဲ့အပိုင်းမှာဒါကျွန်တော်တို့ဒီပြစ်စင်ဖြစ်ပြီးတော့မှစီစစ်ခိုင်းလိုက်တော့စီစစ်လိုက်တဲ့အချိန်မှာသူတို့ကစီစစ်တဲ့ဟာကိုပြန်လိုက်တာဖြစ်ပါတယ်။ဒီအချိန်မှာဒါဒီဥပဒေအရပြစ်မှုကျူးလွန်နေပြီဆိုတာအရှင်ယူရမယ့်အရေးယူရမယ့်အပိုင်းဖြစ်ပါတယ်။အဲ့လိုအေးမယူတဲ့အတွက်လည်းပဲဆက်ဆံရရှိတဲ့ခရံရဲမှုရောမြို့နယ်မှုရောနယ်ဒိန်းရောအားလုံးကိုကျွန်တော်တို့အခုစုံကုန်တက်ချုပ်ရည်နေဖြစ်ပါလေကျွန်တော်ရဲစီကံရကျွန်တော်ကိရိယာရေးယူဆောင်တော့မှဖြစ်ပါကြောင်းဖြေကြရပါမယ်အားလုံးကျေးဇူးများတင်ပါဤတဲ့ရင်နဲ့တရားစီရင်မန်တိုင်ကလက်ရှိအစိုးရအောက်ကကင်းလွန်နေတာကြောင့်လက်ရှိအစိုးရတဲ့ဘက်ကဆောင်ရွက်ရတာအခက်အခဲတွေနည်းနည်းရှိတယ်လို့ဆိုပါတယ်ထို့တော်ကနေပြစ်မှုပြစ်ဒဏ်တွေပြောင်းလဲဖို့ကြိုးစားတဲ့နေရာမှာတရားစီရင်ရရောဤတဲ့ရင်ရောပူးပေါင်းလှုပ်ဆောင်ဖို့တော့လိုအပ်တယ်လို့ဆိုပါတယ်တရားစီရင်မှန်တိုင်းကလည်းပွင့်လင်းပြောရလို့ရှိရင်ကိုအောက်ကနေပြီးတော့ကင်းလွတ်နေတယ်။ဘာကြောင့်လဲတရားစီရင်မှန်တိုင်းကငကိုအစိုးရခန့်ခဲ့တဲ့ပုံကိုယ်တွေပဲဆက်ပြီးတော့ခန့်ရကြတာ။ဟုတ်ဒါက2008ဖွဲ့စည်းပုံရဒီလိုပုံစံပဲသွားတာဆိုတော့တရားစီရင်မှန်တိုင်းကကင်းလွတ်တယ်လို့မျိုးပြည်ထရေးရလည်းမအားလို့နဲ့ကင်းလွတ်တယ်။အဲ့တော့အဲ့ဒီခါကျတော့အမတို့အစိုးရအလက်ရှိအစိုးရအသစ်အနေနဲ့ဆောင်ရွက်ကြတဲ့အပိုင်းတွေမှာလည်းနည်းနည်းအခက်အခဲလေးတွေရှိတယ်။သို့ပေမဲ့မဖြစ်မနေတချို့ကိစ္စမျိုးတွေတော့အမတို့ကလွှတ်တော်တွေကဥပဒေပြုခွင့်ရတော့အမတို့ကရှိထားတဲ့ခါကျတော့မဖြစ်မနေဥပဒေပြုရမယ့်ကိစ္စမျိုးတွေဆိုလို့ရှိရင်တော့အမတို့လွှတ်တော်တွေကနေပြီးတော့လှုပ်ဆောင်သွားမယ်။ပြီးတော့ဥပဒေပိုင်းဆိုတော့အမတို့ကဥပဒေတွေပြင်နာအောင်ကြိုးစားမယ်။ဥမာတိုက်ငယ်မရိမှုအမတို့ပြင်ဖို့၄ရှိတယ်။ပြင်ဖို့လိုအပ်တဲ့ဟာ၄ရှိတယ်။ဒါတွေတော့ဥပဒေပိုင်းရတယ်။အမတို့ကလောက်သွားမယ်။ဒါပေမဲ့ပူးပေါင်းလုံးဆောင်မှုကတော့ process ပိုင်းရောဘာပိုင်းရောတရားစီရင်မှန်တိုင်းရောပြည်ထဲရောလိုတာပေါ့နော်။